ောင်စစ်သားတွေအသီးဆုံးဖြစ်တယ်။စစ်တပ်ထဲမှာကျူးလွန်နေတဲ့စစ်တပ်ကကျူးလွန်နေတဲ့ချိုးဖောက်မှုတွေအများကြီးရှိပါတယ်။လူခွင့်ချိုးဖောက်မှုတွေအမျိုးသမီးတွေပေါ်မှာသူတို့ရဲ့ကိုယ်ပိုင်စစ်သားတွေပေါ်မှာအောက်ခြေစစ်သားတွေပေါ်မှာချိုးဖောက်နေရတယ်အများကြီးရှိတယ်။ဒါပေမဲ့ဒီစစ်သားတွေဟာဒီစနစ်ကြီးရဲ့မှာပေါ့နော်ဒီဖက်ဆစ်စနစ်လို့ကျွန်တော်ပြောတယ်ဖက်ဆစ်စစ်တပ်လို့ပြောတကယ်ကိုပဲစစ်တပ်ထဲမှာလည်းဖက်ဆစ်စနစ်ကိုကျင့်သုံးပါတယ်ကျင့်သုံးတဲ့အခါမှာဒီစစ်သားတွေကလည်းဒီစနစ်ကြီးရဲ့သားကောင်ပြန်ဖြစ်တယ်ဟိုစစ်တပ်တစ်ခုတည်းသာလည်းသူတို့ရဲ့ကိုယ်ကိုယ်ရလို့မြင်သွားကြတယ်လက်ရှိအခုဒီစစ်အာဏာသိမ်းပြီးတဲ့၃နှစ်ကျော်အတွင်းမှာဟိုစစ်တပ်ကနေထွက်လာတဲ့စစ်သားတွေပေါ့နော်အဲ့ဒါဘယ်လောက်လောက်ရှိနေပြီလဲရှင်အာကျမတို့ဒီမြန်မာပြည်မှာတစ်ခါမှမကြုံစဘူးပေါ့စစ်သားတွေရဲ့ဒီပတ်ပြောင်းခုတ်လုံတဲ့အရေးအတွက်တွေကျမတို့တွေ့ရပါတယ်ဒီ၃နှစ်တာကာလအတွင်းမှာဆိုရင် NUG အစိုးရကို register လို့ပြောတဲ့ဒီ CDN code အတွက်ပေါ့နော် CDN code တွေထုတ်ပေးဖို့အတွက် register လုပ်ထားတဲ့အရေးအတွက်အပြင် NUG ရဲ့ထုတ်ပြန်ချက်အရလူပေါင်း14,000ကျော်ပြီပေါ့နော်ဒီ14,000ကျော်တဲ့ဒီစစ်သားနဲ့ရဲတွေဟာဆိုရင်ဒါ NUG အစိုးရကိုရုံရုံကြည်ကြည်နဲ့လာရောက်ပြီးတော့တို့ကဗတ်ပြောင်းခုတ်လုံပါတယ်ဆိုတော့စည်ရင်ပေးထားတဲ့စည်ရင်ဖြစ်ပါတယ်တကယ်တကယ်မြေပြင်မှာစည်ရင်မရောက်တဲ့အကြောင်းအရာတွေလည်းအများကြီးရှိတယ်စည်ရင်ပေးလို့မရတဲ့လုံခြုံရေးစိုးရိမ်ချက်တွေကြောင့်အများကြီးလည်းမြေပြင်မှာဟိုဒီလိုက်မဲ့သွားနေကြတာရှိတယ်ပေါ့နော်ဆိုတော့ပြောရမယ်ဆိုရင်တော့မြေပြင်စည်ရင်ကတော့ဒီထက်မကပို့ပြီးတော့များတယ်လို့ကျွန်တော်တို့ယူဆတယ်ပေါ့နော်ဒါကဒီစစ်တပ်ကနေဗတ်ပြောင်းခုတ်လုံတဲ့အရေးအတွက်ပဲရှိပါသေးတယ်နောက်ဒီစစ်တပ်ကနေမှထွက်ပြေးတိမ်းရှောင်တဲ့အာဒီ deserter လို့ခေါ်တာပေါ့နော် deserter တွေအရေးအတွက်ဒီနောက်ဒီလက်နက်ချအလင်းဝင်တဲ့အရေးအတွက်တွေကလည်းတိကျသက်သက်ရှိပါသေးတယ်ဒါအားလုံးပေါင်းမယ်ဆိုရင်တော့ဒါ3,000 4,000 ပတ်ဝန်းကျင်ကဒီမြန်မာဒီတော်လိုင်းဘက်မှာဒါပြန်ပြီးတော့တက်ရောက်မှုတွေရှိလာတယ်လို့ပြောလို့ရတယ်ပေါ့နော်ဒီစစ်တပ်ကထွက်လာပြီးနောက်ပိုင်းပေါ့နော်သူတို့အခုရပ်တည်နေတဲ့အခြေအနေအရဘယ်လိုရှိလဲရှင်စစ်တပ်ကထွက်လာပြီးနောက်ပိုင်းမှာစစ်သားတွေကဒါဘာကြောင့်ထွက်လာတာလဲပုံမှန်မူတည်ရယ်ဆိုတော့တယောက်ချင်းစီနဲ့ဒီဖြစ်ရက်တွေကလည်းမတူကြအောင်အမဆောဆောထွက်တဲ့စစ်တပ်ကဗျောင်းခိုးလုံးတဲ့သူတွေဆိုရင်သူတို့ရဲ့အနေထိုင်ကပြောရမယ်ဆိုအရှိပိုရောက်တဲ့အခါမှာပြည်သူတွေနဲ့ယုံကြည်မှုယဉ်နိမှုတွေပိုရကြရတယ်နောက်ပိုင်းထွက်ကြရတဲ့သူတွေအနေနဲ့ဆိုရင်တော့ယုံကြည်မှုအဓိကရက်ပြည့်ရွှန်းတာရောပြီးတော့ပံ့ပိုးမှုထောက်ပံ့မှုစနစ်အားနည်းလာတဲ့ပိုင်းတွေမှာဆိုရင်လည်းသူတို့နောက်ပိုင်းထွက်လာတဲ့သူတွေတော်တော်ခက်ခဲတာကိုတွေ့ရတယ်ပေါ့နော်နောက်တစ်ခုကတော့ CDN ရဲ့အနေထားကိုပြောမယ်ဆိုရင်စစ်သားနဲ့ရဲမှမဟုတ်ဘူးပေါ့လက်ရှိကျွန်တော်တို့ဒီတော်လိုင်းမှာပါဝင်နေကြတဲ့ CDN ဒီဝန်ကြီးဌာနအသီးသီးက CDN နေဆိုလည်းအတော်လေးရုန်းကန်ကြရတွေ့ရပါတယ်ဆိုတော့ပြောရမယ်ဆိုတော့တော်လိုင်းမှာအခုလက်ရှိဒီ CDN အနေနဲ့ပါဝင်ရုန်းကန်ကြရတဲ့သူတွေနေကဒီတော်လိုင်းကြာလာတဲ့အမျှသူတို့ရဲ့ဒီအခက်ခဲအကျက်တွေကတော့များလာတယ်သို့တော်ညာကျွန်တော်တို့မြင်ရတာပါလဲဆိုတော့ဘလောက်ပဲခက်ခဲကြတဲ့ပါစေအတွေးခေါ်အားဖြင့်ဒီစစ်တပ်ရဲ့လုံဆောင်မှုတွေကိုလက်မခံဘူးဆိုတဲ့သူတွေကတော့ဆက်ပြီးထွက်လာနေစေဖြစ်တယ်ဆိုတော့သွားမြင်ရတယ်ပေါ့နော်ပြီးရင်အရင်ကတည်းကထွက်လာခဲ့တဲ့ CDN လုံလာခဲ့ကြတဲ့စစ်သားတွေရဲတွေဆိုရင်လည်းသူတို့ရဲ့ခံယူချက်ယုံကြည်ချက်ဒါပြင်းထန်မှုတွေရှိလာတဲ့အခါမှာခံယူချက်တွေခိုင်ချီလာတဲ့အခါမှာစစ်တပ်ဘက်ကတော့ဘယ်တော့မှပြန်မသွားဘူးဘလောက်ပဲခက်ခဲနေစေရက်ခံပြီးတော့ယုံကြည်အောင်ဆက်ရှောက်မယ်ဆိုတဲ့သူတွေလည်းအများကြီးရှိတယ်ဆိုတော့အခုလက်ရှိသူတို့ကြုံတွေ့နေရတဲ့ခက်ခဲရတော့ဒီတမွေးဝမ်းကြောင်းကိစ္စပေါ့နော်စစ်သားတွေဆိုတာစစ်တပ်ထဲမှာကဒီအမိန့်နာခံမှုနဲ့ပဲတွင်သင်ခံထားရတယ်အမိန့်နာခံမှုနဲ့ပဲသူတို့အတက်မွေးကြရတယ်ပေါ့နော်ဒါပေမဲ့ပြပအရသားဘဝကိုရောက်လာတဲ့အခါမှာသူတို့ရဲ့ဘဝနေထိုင်မှုနောက်သူတို့ရဲ့သားသမီးတွေမိသားစုတွေရဲ့ဒီစာဝတ်နေရေးဒါတွေတော့လည်းအခက်အခဲတွေအများကြီးကြုံရတယ်နောက်တစ်ခုကလုံခြုံရေးပေါ့အဲလုံခြုံရေးထပ်ပို့ပြီးနောက်ထပ်အရေးကြီးတဲ့ဟိုကျွန်မမြင်ရတဲ့အခက်အခဲကဘာလဲဆိုတော့ဒီဘက်တော်လင်ရေးဘက်ကတက်ကြွလှရှားသူတွေနောက်ဒီအစိုးရတွေနောက်ဒီလူနည်းစုတွေပေါ့နော်လူနည်းစုတွေရဲ့တောင်းဆိုချက်တွေဒါတွေကိုအလိုက်လိုက်မိအောင်လေ့လာရတဲ့အနေထားရှိတယ်ဆိုတော့တော်လင်ရေးတောင်းဆိုချက်ဖြစ်တဲ့တရားမျှတဥပမာပြောရရင်ပေါ့နော်တရားမျှတမှုကိစ္စတွေဆိုဘာကြောင့်တရားမျှတမှုလဲဆိုတော့အခြေခံလူခွင့်ရေးဆိုတာဘာကိုပြောရလဲအခြေခံဒီမိုကရေစီပေါ့ဗျာဒါတွေတော့လည်းသူတို့မှာဒီတက်တွင်းထဲမှာလေ့လာမှုတွေအများကြီးအားနည်းတယ်ပေါ့နော်တက်တွင်းမှာဒါတွေမလေ့လာခဲ့ရအောင်ဆိုတော့ပြီးပါရောက်လာတဲ့အခါမှာဒါတွေကိုသူတို့စူးစမ်းပြီးလေ့လာနေကြတာရှိတယ်ကျမတို့အဖွဲ့အစည်းအနေနဲ့ဆိုရင်ဒီစစ်သားနဲ့ရဲတွေကိုကူညီတယ်ဆိုတာအဓိကအဖြစ်ကတော့အတွေးခေါ်တော်လင်ကြီးပေါ့အတွေးခေါ်ပြောင်းလဲရေးအတွက်ကိုအဓိကကူညီပေးနေတဲ့အစုအဖွဲ့လို့တော့ပြောရမှာပေါ့နော်ဆိုတော့အဲ့ဒီအခက်ခဲကတော့အဓိကတော့ကျမမြင်တယ်ဆိုတော့အတွေးခေါ်မှန်ကန်ခိုင်ကြည်ပြီးတော့တည်တမ်းဖို့အတွက်ကကျမတို့တာမန်အရသားတွေတောင်မှမနေစူးစမ်းရပါတယ်အဘက်ပေါင်းဆိုကနေအစမ်းသက်ခံနိုင်ရမယ်ဒါတစ်ခုခုကိုယုံကြည်ပြီးဆိုရင်ပေါ့နော်အဲ့တော့စစ်သားတွေအနေနဲ့ကအဲ့ဒီအဆင့်ကိုရောက်ဖို့အတွက်အခုချိန်မှာကျမတို့အဖွဲ့အစည်းအနေနဲ့တင်နန်းတွေပေးတာပြီးရင်ရက်တည်တာပေါ့နော်ဒီသွေးစည်းညီမှုပြရတဲ့လုပ်ရက်တွေဒါတွေကိုလုပ်ဖို့စူးစမ်းရတယ်ပေါ့နော်ဒီလိုနည်းနဲ့ဒီစစ်သားတွေရဲတွေရဲ့နိုင်ငံရေးမှာပါဝင်မှုကိုပို့ပြီးမြင့်တင်ဖို့စူးစမ်းလာတဲ့အနေအထားရှိပါတယ်
Okay. Ini siapa? Ero aku American soya ka. Terus atau si budget he malam ni mana ni pada biro. Terus kuni topang we tanti ya job body. Era si taro. Tu tapi dilu setakat thalare nak papiaw lare di setari dua ku. Terus topang je pare sura kesal. Oh perlu tiaw murishina macam. Again, so ya ni ni aku lumiu ni. ที่จะชาบอกเนาะปัจจุบันยาทานอะไรกิจการเลยที่อเมริกันป้ามาเอ็นเนี่ยปัตตาบีโร่ลงโซ่ไต่ตรงจ่ายสุขเอ็ดที่ที่จะจูซามุยาเลตคูบอกเนาะจำว่าดีกว่าไต่ตรงเคจ่ายจำยาเรียบาลเลสโร่ที่สุดท้ายเนี่ยเยอะดีแบบยังโคลงบุแต่ว่าหมดด้วยขอบยังเลยบุด้วยเท่าแปนนักอ่ะจำว่าในเงี้ยยังเลยด้วยเนี่ยส่งต่อเลยกูส่งต่อในเงี้ยยังเลยพิเศษในเนี่ยทุกทีเพียงตัวมีจำมุอเนยส่งในเงี้ยเราชามุตุกุพิลามะ เราคือว่าจะไม่เป็นไงอันตุลงเงินตุกุพิลามะเราคือว่ายิ่งเชื่อที่ได้เนี่ยไงยังเลยกูสั่งเจนไงเนี่ยยังเลยสั่งอุพิลาอะไรไม่บ่เนาะแบบเลยส่วนเราดีเลชินยามาพี่เอตมาอินเช้ามาพิเคเลยเจตนาเรื่องอารมณ์เปลี่ยนจริงเจตนาเอเจนเนี่ยเตะแข่งอ่ะที่เซอสูเว็บเช่นนี้ก็ที่เซอสูเทมาเจเลนี่เนี่ยตัวเอ็มยูเซอร์ดีเว็บเช่นนี้ตัวสตาร์เรกูแรงอ่ะ ตัวเราอยากดูตัวเปลี่ยนมีบีโร่ไอ้เราอยากดูเปลี่ยนเส้นบูจูซาระตัวเอ็นสติจูชันมอดีเสตเตย์ลูกปงกายบงเส้นสาวบงด้วยข้อบงนี้เปลี่ยนเลยบูจูซาระที่ยี่สิบเปลี่ยนเลยด้วยเท่ากูเพี้ยไหมเด็กๆเปลี่ยนเลยอ่ะเราพิจารณาเสียแล้วมาปะเนาะยี่สิบเปลี่ยนเลยคนอันเนี่ยตัดยาละไม่ตัวโตที่เสตเตย์ประกาศนี่มาพิจารณาปอมาโมเดียนเนี่ยยันยูเนี่ยยันลูมูรีไม่ใช่เนื้อวุ้นส่วนจำว่าเปลี่ยนเลยอ่ะปูมีไหม อันนั้นเราพูดว่าที่การทำงานสื่อสารสื่อสารอีกคนหนึ่งแบบนี้ตัวอินสติทูชันสื่อสารอินสติทูชันเปลี่ยนเลยตัวโปรแกรมเลยเราออกมาแบบนี้ที่ด้วยจำรู้คุณทั้งหลายจะเรียนแบบเปลี่ยนโครงการสื่อสารมาเลยตัวมาตัวอินสติทูชันตัวมีเช่นเนี่ยมีเนี่ยตัวไอ้แม่ที่เสียไปรูปเสียเช่นอะไรเสียถ้าเรื่องจำรู้ว่าที่เป็นยาเนี่ยเจนอะไรตัวอาจจะเสียมาบ่เนาะแต่เรื่องสกาวสื่อสารไปกูเปลี่ยนบีโร่ไปเช่นอาเช่นที่เปลี่ยนเลยสิวจำรู้ตัวไหนไม่รู้อย
civil disobedience movement ကျွန်တော်ပြောတဲ့နိုင်ငံရေးအာဏာပြီးစံ CDM movement မှာလည်းအစိပ်ပိုင်းအနေနဲ့ဒါပါဝင်ပြီးအခုချိန်ထိကိုယနေ့အချိန်ထိကိုဒီစစ်သားတွေဘက်ကူးပြောင်းလာတာမရက်တန့်သေးဘူးစစ်သားတွေထွက်ပြေးတိမ်းရှောင်တာဒီမတက်ဖို့ပေါ့နော်ပြည်သူမတက်ဖို့ဆုံးဖြတ်တဲ့စစ်သားတွေဆက်ရှိနေသေးဖြစ်တယ်ပြီးရင် surrender လို့ပြောတဲ့ဒီလက်နက်ချအလင်းဝင်တဲ့စစ်သားတွေလည်းရှိလာနေပြီဒီလိုလုပ်ရတဲ့ကိုကျမတို့ပြည်သူတွေနဲ့နိုင်ငံအင်အားစုတွေကအားပေးမြင့်တင်ခြင်းအပြင်တကယ်အပြောင်းလဲအတွက်ကိုကျမတို့အတွက်ဒါခွင့်လန်းတစ်ခုရလာမယ်ပေါ့နော်အခုဒီပပြောင်းခုလုံလာတဲ့ဒီစစ်သားတွေနဲ့ပတ်သက်ပြီးတော့ဒီ NUG လိုအမျိုးသားညီညွတ်ရေးအစိုးရကကူညီတဲ့အပိုင်းတွေအရောထိရောက်မှုတွေရှိရလို့မြင်လားရှင် So NUG ကတော့ဒါကတော့ဒီကျွန်တော်တို့စစ်သားတွေဘက်ကအမြင်နဲ့ကျွန်တော်တို့အဖွဲ့အစည်းတွေအဲဒါ independent ပေါ့เนาะအမီကိုကင်းလွတ်လပ်တဲ့အစုအဖွဲ့အနေနဲ့ကျွန်တော်တို့ပြည်သူ့ဘန်းတိုင်းအနေနဲ့မြင်လာတော့ NUG ရဲ့အာယုံဆိုင်မှုပေါ့เนาะ defection movement လှုပ်ရှားမှုမှာအာယုံဆိုင်မှုကအနစ်လာခဲ့တယ်2024ခုနှစ်မှာဆိုရင်ဒီပြည်သူ့ရင်ခွင်လှုပ်ရှားမှုတွေကရော့ကျသွားခဲ့တယ်ပေါ့เนาะလှုပ်ရှားမှုတွေရော့ကျသွားခဲ့တယ်ပြီးရင် ဒီစစ်သားတွေကိုနောက်ပိုင်းမှာထွက်လာတဲ့စစ်သားတွေကိုလက်မခံတော့ဘူးဆိုတော့စဉ်းစားချက်တွေလက်မခံသင့်တော့ဘူးဆိုတဲ့တောင်းဆိုတိုက်တွန်းချက်တွေပေါ့ဒါတွေကလည်းများလာတယ် ဒီကျမတို့ဒီ operation 1027ဒီကျမတို့ဒီ operation 1027နောက်ဆက်တွဲမှာဆိုရင်စစ်သားတွေအများကြီးလက်နက်ချလာတယ်ပြီးရင်မိသားစုတွေနောက်ဒီတရင်တစ်ခုလုံးလက်နက်ချတဲ့ဖြစ်ရက်တွေပေါ့ဒါတွေပြဖြစ်လာတဲ့အခါမှာပြည်သူတွေခြေထဲမှာစိတ်ဝင်စားမှုအများကြီးပြန်တိုးတက်လာတယ်ပြီးရင် conscript လို့ပြောတဲ့ဒီစစ်မှုရဲမနေရဥပဒေမှာဆိုရင်စစ်သားတွေကကိုယ်နဲ့တန်းတူကိုလက်ဖက်ရည်တောက်ခဲ့တဲ့လူငယ်တွေကနောက်တနေ့မှာစစ်သားတွေဖြစ်သွားနိုင်တယ်ဆိုတော့စဉ်းစားချက်တွေကပြည်သူတွေမှာရောက်လာတဲ့ခါကျတော့စစ်သားတွေဆိုတာက ဘာလို့ဆိုဖြစ်နိုင်နေပါလားဆိုရဲစဉ်းစားချက်ပေါ့เนาะကျမတို့ရဲ့အင်တာဗျူးတွေအရာတွေ့ရှိချက်ရဆိုရင်တချို့သောစစ်သားတွေအခုမှထွက်လာကြတယ်အဲ့ထွက်လာတဲ့စစ်သားတွေကိုကျမတို့ကဟာအခုမှထွက်လာရသလားလို့မေးလိုက်ရင်တောင်မှသူတို့ကဘယ်ချိန်ကစစ်သားစားဖြစ်တာလဲဆိုပြီးခဲ့တဲ့နှစ်နှစ်ကမှစစ်သားစားဖြစ်တယ်ဆန္ဒပြရင်တပိတ်မောင်ရင်နဲ့ဖမ်းခံရတယ်ထောင်ထဲမှာမေးတယ်အသက်ခံမလားစစ်တပ
အခုလက်ရှိစစ်သားတွေထဲမှာလည်းကျမတို့ရဲ့မောင်နှမတွေကျမတို့ရဲ့ဆွေမျိုးတွေပါလာနိုင်တယ်ဆိုတော့အခုကိုဒီစစ်မှုရန်ဥပဒေနဲ့ဆိုပိုတော်မှဆိုးလဲကျမတို့ကျမတို့ရဲ့တငယ်ချင်းတွေမိတ်ဆွေတွေလည်းဖြစ်သွားနိုင်တယ်
So di lo lu lu cuma belum kunjung ke sembelai tu senarai dia lo tua ama bono. Aku pernah macam so anjuri ini ni aku cuma lo bobi lo di semua ramai ni ya ubi pelar lek kama di bawah ayam sayur bobi pelar lo tu ya bale. Tapi macam cuma lo ini ni lo di anjuri so ya dahau ayam sayur di tiaw de lo shamu ini ni dah ini ada lo sangat ni so lo jemput hari. Nah, so ngaro aku ni mana yang ni betul lucin, bidangga kelu kuin bano. Enak ni betul biro aku di lukuin puerio, no, dalam sholat itu, dalam sholat itu pueri kurang ale. Di ni mana yang mah bidangga kelu, bidangga kelu kuin sura mesiabu sura di lusamu muri bano. Enak lau ni lekajar aku solusinya di Bapian aku lomlar eh di setari deh malay di lomio ayang ada cing luku ye chopau muri mah setetai mah turu bawin betak kira turu ne betak biro si ke ramio solusi di setari bomao di bidangga kelu kuen sura cakap tua biro belu tayang muri si ni macam. Bidang kelu kuen me piao piao luku ye demokrasi me piao piao now. Tiada tamu bono, just an accountability. Tamu yang muda tamu kamu piao di sekarang ini piao lah ye belu taka mah. ช่วยใจมาหูเป้สู้เพื่อมาช่วยใจมาหูมาหูดอจมารว่าที่แต่งเกลือเพื่อส่งแต่ยาเมลูที่ตอนนี้ช่วยจอดหายส่วนเป้เป็นลูกปกกูเว็บพี่นิวาสิเป็นลูกสู้ยาเว็บพี่นิวาสิเป็นลูกสู้เพื่อเว็บพี่นิวาสิที่แต่งจู่ลงเกงจู่ลงเกงแต่งเปลี่ยนปีเสียยาเมสูเร่หมู่เนี่ยเป็นตัวรับพี่เด็กบ่เออสุดท้ายเย่เลยช่วยใจมาหูเปล่าเออยาตายเลยสูเร่เป็นเราเป้ก้าวยาก้าวจอดคู่เป้ลงนี่ลงนี่ยาลูกเคยเป็นหมู่เรียด้วย เปลี่ยนมีรอบปีเสียมาพี่เด้ไม่เอ้ยปีเสียได้ค่ะมาจำรู้ได้คู่ส่วนเองที่อันยูซีซีบอกในมีด้านยูนิวเอต่างเมืองกันเขาเสียส่วนเองพี่ก็ได้ดิสเซมบาร์ลามาที่ transition adjustment นะประเดี๋ยวมัวร์อะไรซาเต็นทุกอย่างทาร์เรไอ้transition adjustment มัวร์อะไรมาเชื่อกันสนุนในแตมบูริชีจำรู้ไหนก็มาข้ามมาไม่ใช่แค่บูดอที่รู้สนาจะดีนะที่รู้มัวร์อะไรทุกอย่างล้านนัยนะพี่เด้แต่ยี่สิบตัวมาพี่เด้เราคู่เลสิสตาร์เรกูเบียงอะไรค่ะมาที่สตาร์เรเดมาอ๋อที่แต่งจุลนิมิชินอะไรใช่ไหม ใช่ก็ใช่ใช่เลยจำเราได้สตาร์เรอุลักษณ์เนี่ยค่ะมาเพื่อที่ดีๆนอกแค่แบ็กกราวน์ในเช็คเราได้เวอร์ฟายเราได้ยังสู้ว่าเปลี่ยนแทนเนี่ยเราอยากได้ลูกสาวเกเรตต์มาหรือตมาหรือแต่ยังเนี่ยหรือกูเบี้ยวหลานเลยลุยส่วนยิ่งดาตัวดาเทนเดนหนาหรือตัวเองนอกแค่แบ็กกราวน์เราแต่ซีซีหนาหรือถ้าเราจะอะไรบ้างเนาะส่วนปงจะมีสองเรื่องซีซีนี่จ้ะตัวต่อสินี้จะเล่าในน่ารอตัวเลยอารมณ์กาละนอที่ ตีชาวบ้านอินฟราสตรัคเจอร์ชี้เลยค่ะมาแต่ยังยังนี่ไปในจังหวัดตัวมาพี่เด้อส่วนไอ้แรงจังหวัดจังหวัดเราไม่ตุยเพลูไม่ยาวที่ที่อันนี้เราหมู่ตัวเรื่องแรงจังหวัดส่วนปีเกิดเป็นหมู่เรื่องจังหวัดว่าโอ้ชอบไปเลยเดี๋ยวส่วนชิวแล้วแกวิชอบไปเลยพี่เด็กพี่แค่เลยส่วนออกมาเสนอจะจ้าอุบลีเนี่ยหนีพี่ยามไอ้อุบลีอาบับพี่มาเลยส่วนจังหวัดชาวนาเงี้ยนี่มาเลยชี้ว่าเสด็จอะไรก็ตัวมากเกินไปส่วนเว้นแค่เนี่ยที่ตัวเว้น
တပိုင်ဂျပန်ဒီလိုမျိုးအစုဖွဲ့အသီးသီးကနေလူခွင့်ချိုးဖောက်မှုမှတ်တမ်းတွေကိုပြုစုနေတဲ့အခါမှာဒီစစ်သားတွေကပါဝင်ဆောင်ရွက်တာပါဝင်ပြီးတော့အားဖြည့်တာဒီလိုလုပ်ရည်တွေလုပ်ချင်းအားဖြည့်လဲသူတို့လုပ်ခဲ့တဲ့လုပ်ရည်တွေကိုပြန်ပြီးတော့ဒါဖာတင်းဖို့စူးစမ်းလို့ရတယ်ဆိုတော့ဒီလုပ်ရည်တွေလုပ်ထားခြင်းအားဖြင့်အာတစ်ချိန်မှာဒီလိုမျိုးကျွန်တော်တရားရုံးတွေပေါ်လာတဲ့အခါမှာအဲ့တရားရုံးတွေမှာတို့အယူခံရှောက်လို့ရတယ်ကျွန်တော်တော့ဒီလိုပါဝင်ခဲ့ပါတယ်ကျွန်တော်မှားခဲ့ပါတယ်ဆိုတော့ဒီလိုနည်းရင်းနဲ့ပေါ့နော်ဒါကတော့ဒါဥပမာပေးတာပေါ့ဆိုတော့အဲ့လိုမျိုးစနစ်တကျနီးလန်းနေရတော့ကျွန်တော်တို့အခုချိန်ထိဟိုဥပဒေတွေမူတွေရေးဆွဲနေစေဖြစ်ပါတယ်မပြောချင်တာကတော့စစ်သားတွေဘက်ကူးပြောင်းလာပြီဆိုရင်ဘက်ကူးပြောင်းနေဆိုတာကတော့ तू ကအာတဖက်ကတပ်ဖြတ်နေမှုမကြိုက်တာမတရားမှုမကြိုက်လို့တရားမျှတမှုဘက်ကိုကူးလာတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ ਨੇ လမ်းကြောင်းဟိုတောင်းနေမြောက်အဲ့လိုမျိုး opposite ဖြစ်နေလို့ကျွန်မမထင်ဘူးလမ်းကြောင်းတူတယ်လမ်းကြောင်းတူတယ်တိုးတော့ကျွန်တော်တို့ဒီလမ်းကြောင်းတူတူကိုတူတူဘယ်လိုသွားမလဲယုံကြည်မှုရှိရှင်ဘယ်လိုသွားမလဲဆိုရင်မူတွေအာဥပဒေရတော့ကျွန်တော်ပြုစုဖို့လိုနေသေးတယ်ဒါပေမဲ့စစ်သားတွေကလည်းသူတို့လည်းတရားမျှတမှုကိုလိုချင်တဲ့လူတွေလို့ကျွန်တော်တို့ယုံကြည်ပါတယ်ဒါကြောင့်မို့လဲသူတို့ကဘက်ကူးပြောင်းလာကြတယ်ပြည်သူတွေနဲ့အတူရက်တည်လာကြတယ်ဆိုတော့တရားမျှတမှုကိုလိုချင်တဲ့သူအချင်းချင်းပေါ့နော်ပြည်သူတွေလည်းလိုချင်တယ်ကျွန်တော်လမ်းကြောင်းပံပေါ်မှာစနစ်တကျနဲ့သွားမှုလို့လေအားလုံးပူးပေါင်းပါမှုလို့လို့ပဲပေါ့နော်ဒီဟာကတော့လက်ရှိကျမတို့အဖွဲ့အစည်းအနေနဲ့ချမှတ်ထားတဲ့ဒီစဉ်းစားချက်ဒီစဉ်းစားချက်နဲ့ကျွန်တော်သွားပါတယ်အခြားအဖွဲ့အစည်းတွေမှာလည်းဒီလိုစဉ်းစားချက်တွေပို့ပြီးနားလည်လာအောင်လက်ခံလာအောင်ကျွန်တော်အများကြီးအဖို့ကိစီလုပ်ဖို့လိုပါတယ်ဟုတ်ကဲ့မတင်စာရှင်နေကျေးဇူးအများကြီးတင်ပါတယ်အခုလိုအချိန်ပေးပြီးတော့မိခွန်းတွေကိုဖြေချပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျွန်တော်ဖြေချပေးတဲ့အတွက်